오늘 니가 니 디제 마라 서시했니? 케이유미 맹나바비야. 디그니 디제 마라 서시했니? 디그니 디제 마라 서시했니마? 오늘 비두리. 그게 누구 돌아이? 아우 민진 토대리고 유상 빈이래. 대동자 네번 스승이에 마하리야 아우 민무리 왜 펼쳐 보노? 아버지 오늘 내우 돌아이고 우사 아우 미로 내진 니라 비두루루고 색진나시아리 비니래. 내우 돌아이지 송다 딸외고 니가 니가 니 빠위미 딸카이 빈이래. 여바이 마베 뜨든냐 니고 스시니예. 되게 이만하마 아야세야 고음세야 찐나세야 가운데 드레니고 디그니 봉고 뿌뼈비마 보노. 오늘 브라마우송 니네 나스타 묘고래 TNL가 아피타 땡바이 나이해비예. 나스다 묘고 TNA가 비타 땡바이 나게비. 나스다 묘수라 따메 냐냐 묘 모호부 빨라온 루묘리에 어초코냐 디다 묘 때묘 피트 빨라온 루묘리에 아디까 묘로 피트 번호. 다녀 고간 루묘리의 니가 묘와 라오카이 묘고 대여의 자우인 편피 무적 매연라인의 묘바이마미 상아의 디디 아비카이 예세타래. 바벨로 라오카이 묘고 상아의 디디 아비카이 예세야라래. 소인 라오카이 묘래마 ပြည်သူတွေနိုင်ငံသားတွေတော်တော်များများအစာရေစာတွေပြက်လက်ပြီးတော့မှပိတ်မိနေတယ်ပေါ့နော်အဲ့ဒီပိတ်မိနေတဲ့ပြည်သူတွေကိုအကူအညီပေးဖို့အဲ့ဒီပိတ်မိနေတဲ့ပြည်သူတွေထွက်ဖို့အတွက်စစ်ကောင်စီနဲ့မြောက်ပိုင်းမှမီ15ရက်လောက်ကန်မျိုးကိုအပြစ်ခတ်ရက်ဆဲလိုက်တယ်ဟောရှားမင်းရဲ့မြောက်ပိုင်းမှာကိုကန်ကြီးရဲ့မြို့တော်ဟာလောက်ကန်မြို့ဟောဒီရှမ်းပြည်နယ်မြောက်ပိုင်းမှာပဲပလောင်နေရဲ့မြို့တော်ဟာလည်းပဲနတ်ဆန်မြို့ဖြစ်တယ်နတ်ဆန်မြို့ဖြစ်တယ်အဲ့ဒီနတ်ဆန်မြို့ကိုပလောင်လူမျိုးတွေဟာနှစ်ပေါင်း60လက်4နှစ်တောင်မှလက်လွတ်ပြီးတော့ဆုံးရှုံးခဲ့ရတယ်ပေါ့နော်ဒါကြောင့်နတ်ဆန်မြို့ဆိုတာတာမန်မြို့မဟုတ်ဘူးတအောင်ပလောင်လူမျိုးတွေရဲ့တကက်ပထမမြို့တစ်မြို့ဖြစ်တယ်အဓိကကျတဲ့မြို့တစ်မြို့ဖြစ်တယ်အဲ့ဒီပထမမြို့တော်အဓိကကျတဲ့မြို့တော်ကိုစစ်အာဏာရှင်တွေကတအောင်ပလောင်တွေလက်ထဲကနေနိုင်ကျင့်ပူကြပြီးတိမ့်ပိုက်ခဲ့တာဒီနှစ်ပေါင်း64နှစ်တောင်ရှိသွားခဲ့ပြီဘုန်းတော်လွတ်လပ်ရေးရတာကနှစ်ပေါင်း86နှစ်86နှစ်တည်းက64နှစ်ကိုနှုတ်ရင်လွတ်လပ်ရေးရပြီဘယ်နှစ်နှစ်ကြာတည်းကဒီနတ်ဆန်မျိုးကိုအာဏာရှင်တွေကတိမ့်ပိုက်ခဲ့တယ်လဲဆိုတာဘုန်းတော်တွေ့ကြည့်သိတယ်ပေါ့နော်ဒါကြောင့်နတ်ဆန်မျိုးဟာတာမင်ကြောင့်မျိုးမဟုတ်ဘူးတအောင်ပလောင်လူမျိုးတွေရဲ့မျိုးတော်ဖြစ်တယ်အဲ့ဒီမျိုးတော်ကိုသူတို့စေကနာရှင်အကျက်ဖက်တီလူယူသွားတာနှစ်ပေါင်း64နှစ်ရှိခဲ့ပြီအဲ့ဒီနတ်ဆန်မျိုးအကိုတအောင်စော်ဘွားတွေကဟိုးလွန်ခဲ့တဲ့နှစ်ပေါင်း60အရင်တုန်းကဒါပိုင်ဆိုင်ခဲ့တဲ့သူတို့ရဲ့ပထမမျိုးတော်ဖြစ်တယ်ပေါ့နော်အဲ့ဒီပထမမျိုးတော်ကြီးကိုဒီကနေ့
တအောင်ပလောင်လူမျိုးတွေရဲ့လက်ထဲကို TNL ကလက်ဆောင်ပြန်ပေးနိုင်ခဲ့ပြီဟာငါတို့လူမျိုးတွေရဲ့မြို့တော်ကိုအခုငါတို့တိမ့်ပိုက်ပြီငါတို့ပြည်သူလူထုရဲ့လက်ထဲကိုပြန်အပ်ပေးနိုင်ခဲ့ပြီဟာဘလောက်ကောင်းသားစရာကောင်းဗမာလူမျိုးတွေရဲ့မြို့တော်ဟာရန်ကုန်မြို့ပသိမ်မြို့ပဲခူးမြို့မန္တလေးမြို့မကွေးမြို့ကောတောင်မြို့အဲဒီလိုဗမာလူမျိုးတွေရဲ့မြို့တော်တွေကိုဗမာတိုင်းရင်းသားလက်နက်ကန်တွေကဗမာပြည်သူလူထုရဲ့လက်ထဲကိုပြန်ပြီးတော့မအပ်ပေးနိုင်သေးဘူးပြန်ပြီးလက်ဆောင်မပေးနိုင်သေးဘူးအခုကိုကလူမျိုးတွေကသူတို့ရဲ့လောက်ကန်မျိုးကိုမကြခင်သူတို့ကိုကလူမျိုးတွေကိုလက်ဆောင်ပေးနိုင်တော့မယ်မကြခင်တိတ်ပိုက်နိုင်တော့မယ်အခုတအောင်ပလောင်လူမျိုးတွေကသူတို့ရဲ့နတ်ဆန်မျိုးကြီးကို64နှစ်ကြာပြီးမှအခုပြန်လဲတိတ်ပိုက်ပြီးတော့သူတို့တအောင်ပလောင်လူမျိုးတွေရဲ့လက်ထဲကိုပြန်ပေးနိုင်ခဲ့ပြီဒါဘလောက်ပျော်စရာကောင်းလဲလေဗျာဘလောက်ဝမ်းသာစရာတအောင်ပလောင်လူမျိုးတွေဆိုရင်သူတို့မျိုးကိုသူတို့ပြန်ရတဲ့ခံစားချက်သူတို့မျိုးကိုသူတို့ပြန်ရတဲ့ခံစားချက်ပြစဉ်းစားကြည့်ဘယ်တော့ပျော်နေရှာမလဲဗျာဟင်တကယ်လို့ရဘုံဘုံရန်ကုန်မြို့ကြီးကိုတင်ပိုက်ပြီးမန္တလေးမြို့ကြီးတင်ပိုက်ပြီးမကွေးမြို့ကြီးတင်ပိုက်ပြီးပသိမ်မြို့ကြီးတင်ပိုက်ပြီးဆိုရင်ဗမာလူမျိုးတွေဘယ်တော့ပျော်နေလိုက်မလဲဗျာအခုလည်းပဲတအောင်ဘယ်တော့လူမျိုးတွေက64နှစ်တည်တည်စစ်ကြုံပေါ်ကအောက်မှာအသိခံရရတဲ့သူတို့ရဲ့မြို့ကိုဒီကနေ့တရားရကတော့ဒိန်ပြချက်ပြတိမ့်ပိုက်ပြီးတော့တောင်းပလောင်လူမျိုးတွေပြည်သူတွေရဲ့လက်ထဲကိုလွတ်လွတ်စွာပြန်အပ်ပေးနိုင်ခဲ့ပြီ။ဟောစစ်ကြုံဘဝကနေပြီးတော့တိုက်ယူပြီးတော့လွတ်လပ်စွာပြန်ပေးနိုင်ခဲ့ပြီ။ဘလောက်ဝမ်းသာစရာကောင်းလဲဗျာ။တောင်းပလောင်လူမျိုးတွေအခုအနေနဲ့အဲ့ဒီနတ်ဆန်မျိုးကြီးကဘလောက်လဲသူတို့ဂုံယူဝန်ကြွားပြီးတော့ဟောပြောပွဲရှင်ပွဲတွေနဲ့ဘလောက်ကခုံမြူတူပြောပါနေကြမလဲဗျာစဉ်းစားကြည့်စမ်းဒါဖုံဖုံတို့လည်းတအောင်ပလောင်လူမျိုးတွေနဲ့ထတ်တူပြောရတယ်ဝမ်းသာရတယ်ဘာကြောင့်လဲဆိုရင်ဒီဆရာရဲ့အကြံဖတ်အောက်ကလွံ့မြောက်ချင်တယ်တအောင်လူမျိုးတွေပဲမဟုတ်ဘူးဗျာတိုင်းလုံးတပီလုံးလွံ့မြောက်ချင်တယ်အဲ့တော့ဒိုင်းနိုတွေပြီလို့ဘယ်နေရာပဲလွံ့မြောက်လွံ့မြောက်ရခိုင်ပဲလွံ့မြောက်လွံ့မြောက်ကချင်ပဲလွံ့မြောက်လွံ့မြောက်ရှမ်းပဲလွံ့မြောက်လွံ့မြောက်ပလောင်ပဲလွံ့မြောက်လွံ့မြောက်ကရင်နီပဲလွံ့မြောက်လွံ့မြောက်ကရင်ပဲလွံ့မြောက်လွံ့မြောက်ဟုတ်လားဘယ်သူလွံ့မြောက်မြောက်အကုန်တူတူပဲအကုန်ပျော်တယ်အခုတော့တောင်းပလောင်လူမျိုးတွေဟာနှစ်ပေါင်း64နှစ်စစ်ကြုံဘဝအောက်ကနေသူတို့ရဲ့မြို့တော်နတ်ဆန်မြို့ကြီးကိုတရားရကိုင်းတို့တိမ့်ပိုက်နိုင်ခဲ့တာတော်တော်လေးကိုဂုံစရာကောင်းတယ်ဟုတ်တော်လေးကိုဂုံစရာကောင်းတယ်အဲ့ဒီနတ်ဆန်တိုက်ပွဲမှာစစ်ခွေးတွေဘက်ကတက်ရင်မှုဘုံမှုဘိုးကြီးအပါဝင်စစ်ခွေးအရာကြီးပေါင်း15កောင်ထပ်မင်းနဲ့တည်ဆုံးတယ်ကဲနတ်ဆန်မျိုးသိမ်းတိုက်ပွဲမှာတရင်မှုဘုံမှုဘိုးကြီးအပါဝင်စစ်ခွေး15កောင်တော်ပြေဆုံးခဲ့တယ်เนาะပြီးတော့လက်နက်ခဲယံမီးကြောက်ဆိုတာဟာဝိဇ္ဇာအမြောက်၄ခုနောက်လက်နက်မျိုးစုံမိုင်းမျိုးစုံခဲယံမျိုးစုံအမြောက်ပေါင်းများစွာကြီးစံခဲယံတက်တာပေါင်းများစွာအများကြီးကိုတင်ပါရရှိတာဗျာဘုလို့ဘလောက်တော်များလဲဆိုရင်အဲ့ဒီနတ်ဆန်မြို့မြို့သိမ်းတိုက်ပွဲကရရှိတဲ့လက်နက်ခဲယံမီးကြောက်တွေကိုပြည်သူတွေကိုပြဖို့အတွက်ဘုံဘုံတို့ရေတွက်တာပုံနာနေရာချတာနှိမ့်တဝက်အချိန်ယူရတယ်ဘလောက်များလဲဆိုရင်နတ်ဆန်မြို့သိမ်းတိုက်ပွဲမှာတင်းစီရရှိတဲ့လက်နက်တွေကိုနေရာချတာ
ပုံတာရေတွက်တာနေ့တဝက်ကြတယ်ကဲလက်နဲ့ခဲပြီးကြောက်နေဘလောက်များလဲဆိုရင်ကောင်းလိုက်တဲ့သတင်းများစစ်ခွေးအရာရှိ15កောင်လဲသေးတယ်ဒါအရာရှိကြီးပဲတော့အရာရှိ15កောင်လဲသေးတယ်ရရှိတဲ့လက်နဲ့ခဲမိကြောက်တွေကလည်းပဲအခုလို့အရာမှစဘာပုံကြီးလို့ပဲနဲတာမို့အပုံလာကြီးပြီးတော့ဟာဝင်စာအမြောက်က၄ခုပါသေးတယ်ဟာဝင်စာအမြောက်တစ်ခုတစ်ခုရဲ့တန်ဖိုးဟာအမေရိကန်ဒေါ်လာတန်းချီတယ်အမေရိကန်ဒေါ်လာတန်းချီတယ်အဲ့တော့နတ်ဆန်မျိုးတိုက်ပွဲအောင်မြင်မှုပါဗျာဒီကနေ့မနေ့မနေ့ကြီးပဲမနှဲနဲ့မနှောကြီးပဲစစ်ခွေးအရာရှိအရာခံ15កောင်လဲသေးတယ်ဟောလက်နက်ခဲမီးကြောက်တွေလဲတောင်ပုံရာပုံအများကြီးရရှိတယ်ပြီးတော့နှစ်ပေါင်း64နှစ်စစ်ကြုံဘဝရောက်ခဲ့တဲ့တောင်အောင်ပလောင်ကြီးရဲ့အသေးနှလုံးတောင်အောင်ပလောင်ကြီးရဲ့ဒီမြို့တော်ကြီးကိုလည်းပဲတရားရကံတို့ပြန်လေတိမ့်ပိုက်ပြီးတော့တအောင်ပလောင်ပြည်သူလူထုရဲ့လက်ထဲကိုဂုံယူဝင့်ကြွားစာလက်ဆောင်ပေးနိုင်ခဲ့တယ်ထို့ကြောင့်နတ်ဆန်ဒီကနေ့အောင်မြင်မှုဟာအကြီးကြီးပဲအကြီးကြီးပဲစစ်ခွေးတွေအရာရှိရာခိုင်နေသေးတာလဲပို့ဆိုပတ်ဆက်ပဲတိမ့်ပိုက်ရရှိတဲ့လက်နဲ့ခဲရပြီးကြောက်တွေကလည်းတောင်ပုံညာပုံအများကြီးပဲဒီပေါင်း64နှစ်တော့စစ်ကြုံဘဝရောက်ခဲ့တဲ့တောင်ဘောင်ကြီးရဲ့အသက်နှလုံးမျိုးတော်ကြီးကိုလည်းပြန်လည်သိမ့်ပိုင်ရရှိခဲ့တာဘလောက်ကောင်းလိုက်လေဗျာနော်အဲ့ဒီနတ်ဆန်တိုက်ပွဲမှာစစ်ခွေး60သေးပြီးတော့64កောင်တုတ်ပန်းအဖြစ်ဖန်စီရမိတယ်ဒါအရာကြီးအရာခံက15កောင်ပါတယ်နော်တည်ရင်မှုဘိုးမှုဘိုးကြီးအရာကြီးရာကန်က15កောင်စစ်ခွေးအလောင်းက60ကျော်စစ်တုံးပန်းအဖြစ်ဖမ်းမိတာက64កောင်ကဲဒါကြောင့်နတ်ဆန်မျိုးသိန်းတိုက်ပွဲရတကယ်ကိုကြောက်စရာလန့်စရာကြီးကြောက်စရာလန့်စရာကြီးဒါကြောင့်ဒီကနေ့နတ်ဆန်မျိုးသိန်းတိုက်ပွဲဟာမြန်မာနိုင်ငံရဲ့တမိုင်းမှာတကယ်ကိုခက်ခက်နာနာကြီးပဲဂုံယူဝင်ကြွားစရာခေါ်နေတကယ်ကိုခက်ခက်နာနာကြီးပဲစစ်ခွေးတွေတေတာလဲပို့ဆုပ်ပဆက်တုတ်ပန်းဖြစ်ဖန်းစီရမိတာကလည်း60ကျော်လက်နဲ့ခဲမီးကြောက်တွေလည်းပဲတကယ်တန်ဖိုးရှိလဲလက်နဲ့ခဲမီးကြောက်တွေစဘာပုံကြီးလို့တောင်းပုံရဖို့64နှစ်ကြာစစ်ကြောဘဝရောက်ခဲ့တဲ့တအောင်ဘလောင်ကြီးရဲ့အဲဒီနှလုံးထွက်တဲ့မြို့တော်ကြီးကိုလည်းပြန်နေသိမ့်ပိုင်းရရှိတာအာဒီကနေ့တော့တအောင်ဘလောင်ကြီးနဲ့ထတ်တူဘုဘုံတို့အယံကိုပျော်ရွှင်ရတယ်ပေါ့နော်အယံကိုပျော်ရွှင်ရတယ်ဒါကြောင့်တအောင်ဘလောင်တိုင်းရင်းသားလက်နက်ကိုင်တွေကိုလည်းကျေးဇူးတင်ပါတယ်တအောင်ဘလောင်ပြည်သူတွေအတွက်လည်းပဲသူတို့လည်းထတ်တူဘုဘလိုဝမ်းသာဂုဏ်ယူမိတယ်ပေါ့နော်နောက်တစ်ခုကအဲ့ဒီနတ်ဆန်မျိုးသိန်းတိုက်ပွဲမှာဖယောဖယဲဖြစ်နေတဲ့သူတို့စစ်ခွေးတွေကိုစစ်ကူဖို့ဆိုပြီးတော့ရဟယင်တစည်းနဲ့စစ်ခွေးတွေကိုလာချတယ်အဲ့ရဟယင်ဘော်ကလေဒီတွေနဲ့ခုံဆင်းတယ်ကျိုးတွေနဲ့ဆင်းတယ်စေမီမကြဘူးအဲ့ဒီရဟိဘောကစစ်ကူလာချတဲ့စစ်ခွေးတွေကပါဖယိုဖယဲထွက်ပြေးကြတယ်ကစစ်ကူလာချတဲ့ရဟိနဲ့စစ်ကူလာချတဲ့စစ်ခွေးတွေကမြေပြင်ပေါ်ရောက်ခါရှိသေးတယ်အကုန်လုံးဖယိုဖယဲနဲ့ထွက်ပြေးကြတယ်အဲ့ဒါနဲ့စစ်ကူလာချတဲ့ရဟိဟာတူချပေးထားတဲ့ဒီစစ်ခွေးတွေကစစ်မကူရဲ့အပြင်ကိုသူတို့တော်ထွက်ပြေးနေတော့ရဟယင်ကပါပြစ်မကူပဲနဲ့ပြန်ပြီးထွက်ပြေးသွားတယ်ကဲစဉ်းစားကြည့်နော်
နတ်ဆန်မျိုးသိန်းတိုက်ပွဲကိုရဲရင်နဲ့စစ်ကူလာကြတယ်အဲ့ဒီစစ်ကူလာကြတဲ့စစ်ကွေးတွေကမြေပြင်ပေါ်ရောက်ပြီးတာနဲ့ထွက်ပြေးကြတယ်အဲ့တော့လေရင်ကပါအဲ့ဒီထွက်ပြေးတဲ့စစ်ကွေးတွေကိုကြည့်ပြီးတော့ထပ်ပြီးထွက်ပြေးတယ်အဲ့တော့စစ်ကူလာကြတဲ့စစ်ကွေးလည်းမြေပြင်ပေါ်ရောက်တာနဲ့ထွက်ပြေးတယ်လေရင်လည်းပဲချပြီးတော့ထွက်ပြေးတယ်တဲ့နော်အဲ့တော့လေရင်လည်းပြေးစစ်ကွေးလည်းပြေးပေါ့ဗျာအဲ့ဒီလိုထွက်ပြေးတဲ့ဈေးကနေပြီးတော့ဘုံမူအပါဝင်စစ်ခွေးလေးကောင်ကို TNL ကဖမ်းဆီးရမိတယ်စစ်ကူလာကြတာကိုစစ်မတိုက်ဘဲနဲ့ထွက်ပြေးတာအဲ့ထွက်ပြေးတဲ့တဲကဘုံမူအပါဝင်စစ်ခွေးလေးကောင်ကို TNL ကဖမ်းဆီးရမိတယ်ဒီကနေ့နတ်ဆန်ရဲ့တရင်ကြီးကတော့မှုတ်ကြတောင်းပလောင်ရီရဲ့အသက်နှလုံးဖြစ်တဲ့ပထမမျိုးတော်ကို64နှစ်ကြာပြီးမှဒီကနေ့ပြန်လည်သိမ့်ပိုက်ရရှိခဲ့တယ်။သိမ့်ပိုက်ရရှိတာကလည်းရိုးရိုးသိမ့်ပိုက်ရရှိတာမဟုတ်ဘူး။တကယ်ကိုခံခံနာနာကြီးကြီးကျယ်ကျယ်ယူသိသိရရှိမယ်။ဒါတော်တော်လေးကိုဒီကနေ့နတ်ဆန်ရဲ့တည်ရင်းဟာအော်လို့မှုကြိုင်နေတာပဲပေါ့နော်။နောက်တစ်ခုကခရလို့ခေါ်တဲ့ကရဏီပြည်နယ်မှာလည်းပဲမျိုးနယ်ပေါင်း၈ခုရှိတယ်။အဲ့ဒီမျိုးနယ်ပေါင်း၈ခုကိုကရဏီတိုင်းရင်သာတော်လိုင်းလက်နက်ကိုင်တွေက၄ခုကိုထိန်းချုပ်ထားနိုင်ခဲ့ပြီ။နော်၄ခုကိုထိန်းချုပ်ထားနိုင်ခဲ့ပြီ။ Sorry ကရလို့ခေါ်တဲ့ကရဏီပြည်နယ်မှာမျိုးနယ်ပေါင်း၇ခုရှိတယ်။ဘဘက၈ခုလို့ပြောမိသွားတယ်ပေါ့နော်။ဒါsorry ပေါ့နော်ခွန်ရခုရှိတယ်မျိုးနယ်ပေါင်းခွန်ရခုရှိတယ်အဲ့ဒီမျိုးနယ်ပေါင်းခွန်ရခုမှာ၄ခုကိုကရင်ဒီတိုင်းသာတော်လည်းလက်နက်ကန်တွေကသိမ့်ပိုက်ထားနိုင်ခဲ့တယ်ထိမ့်ချုပ်ထားနိုင်ခဲ့တယ်ပေါ့နော်အပြီးတော့မသိမ့်ပိုက်နိုင်သေးဘူးထိမ့်ချုပ်ထားနိုင်ခဲ့ပြီမျိုးနယ်၃ခုပဲကျန်ပါတော့တယ်အဲ့ဒီမျိုးနယ်၃ခုမှာလည်းပဲအခုအနီရောင်အဆင့်ပေါ့နော်တကယ်အနီအောင်စစ်ကြီးကြီးကျယ်ကျယ်ကိုတိုက်ပွဲတွေပြင်းထန်နေတယ်အဲ့ဒါကဘယ်မြို့နယ်ပြည့်စွင်ဖရူဇိုမြို့နယ်ဘော်လခဲမြို့နယ်ဖားဆောင်မြို့နယ်အဲ့ဒီသုံးမြို့နယ်ကတော့စစ်ပွဲအကြီးကျယ်ယူဖြစ်နေတယ်အနီအောင်စစ်ပဲကြံတဲ့ဒီမောဆိုမြို့နယ်ရိုင်းကော်မြို့နယ်ရှာတော်မြို့နယ်မဲဆက်မြို့နယ်လေးမြို့နယ်ကိုတော့ကရင်နီတိုင်းရင်သာတော်လည်းအင်အားစုလက်နက်ကန်တွေကထိန်ချုပ်ထားနိုင်ခဲ့ပြီအဲ့တော့ကရင်နီပြည်နယ်ကိုအနှစ်ချုပ်ရရင်မြို့နယ်ခွနှစ်ခုရှိတာ၄ခုကိုတော်လိုင်းအင်အားစုတွေကထိန်ချုပ်ထားနိုင်ခဲ့ပြီ၃ခုပဲကျန်တော့တယ်အဲ့ဒီ၃ခုကလည်းပဲအနီရောင်အစစ်စစ်ကြီးကြီးတွေဖြစ်နေတယ်နော်မကြခင်အောင်မြင်စွာနဲ့ထိန်ချုပ်ထားနိုင်ပဲလို့ဒါဘုံဘုံယုံကြည်တယ်ပေါ့နော်နောက်တစ်ခုကကချင်ပြည်နယ်နဲ့ပတ်သက်တဲ့တည်င်းကချင်ပြည်နယ်မြစ်ကြီးနားခရိုင်ဘာလို့ဝိုင်းမော်မြို့နယ်အတွဲမှာစစ်ခွေးတွေရဲ့ MI 35ရဟတ်ယာဉ်ပြတ်ကျသွားတယ်လို့ဒါဒေသခံတွေကပြောကြတယ်ပေါ့နော် MI 35ရဟတ်ယာဉ်ငှက်တိုက်ပေါ့ဗျာငှက်တိုက်ပေါ့ MI 35ရဟတ်ယာဉ်တစ်စီးဟာမြစ်ကြီးနားခရိုင်ဝိုင်းမော်မြို့နယ်အတွဲမှာသူကသူပြက်ချသွားတာပေါ့နော်ဘယ်သူမှသူ့ကိုပြက်ချတာတော့မဟုတ်သူကသူပြက်ချသွားတယ်တင်းပေါ့နော်နောက်တစ်ခုကထီလင်းမြို့နယ်ရေမျက်နှီကျေးရွာမှာစစ်ခွေးတွေတိုက်ခိုက်ခံရတယ်ဒုတိယဗုံမူကြီးအပါဝင်စစ်ခွေး3កောင်သိမ်းဆုံးတယ်စစ်ခွေး3កောင်သိမ်းဆုံးတဲ့နေရာမှာဒုတိယဗုံမူကြီးပါတယ်ပေါ့နော်ယာလူကအကြီးကြီးပဲတိုက်ရင်မှုအဆင့်ပေါ့ဗျာနောက်တစ်ခုကချင်းနဲ့မကွေးနယ်စပ်မှာရှိတဲ့စစ်ခွေးတွေရဲ့ဘုံဆုံးစခန်းကိုချင်းတော်လည်းတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်တာစစ်ခွေး6កောင်တည်ပြီးတော့ဗိုလ်ကြီးတစ်កောင်အပါဝင်စစ်ခွေး6កောင်အရှင်လက်လက်တုတ်ပန်းဖြစ်ဖမ်းဆီးရမိတယ်ဘလောက်ကောင်းလိုက်တဲ့သတင်းတွေလဲဗျချင်းနဲ့မကွေးနယ်စပ်မှာရှိတဲ့ဘုံဆုံးစခန်းအဲ့ဒီဘုံဆုံးစခန်းကိုချင်းတော်လိုင်းလက်နက်ကန်တွေကတိုက်ခိုက်သိမ်းပိုက်တာ
စစ်ခွေး6កောင်ទៅပြီးတော့ဘိုးကြီးတကောင်အပါဝင်စစ်ခွေး6កောင်အရှင်လက်လက်ဖမ်းဆီးရရှိတယ်ပေါ့ဗျာအဲ့ဒီစခန်းကိုနောက်ကံကောဟာခါလမ်းပေါ်မှာရှိတဲ့အင်းအား80ခန့်ရှိတဲ့စစ်ခွေးတွေရဲ့စခန်းကိုချင်းတော်လန်ကြီးလက်နက်ကန်ကြီးကတရုံးနဲ့တိုက်ခိုက်သိမ်းပိုက်တယ်နိုင်ခွက်အတွင်းမှာနိုင်ပိုင်းအတွင်းမှာပဲအဲ့ဒီအင်းအား80ခန့်ရှိတဲ့စစ်ခွေးတွေရဲ့စခန်းကိုသိမ်းပိုက်နိုင်ခဲ့တယ်အဲ့ဒါဘုန်းဘုန်းတို့ဒရုန်းရဲ့အစွမ်းပေါ့နော်ဒရုန်းရဲ့အစွမ်းဒါကြောင့်ဒီကော်လရေးမှာဒရုန်းဟာအင်မတန်မှအရေးပါတယ်အခုမေးအောင်လည်းကလည်းပဲဒီ3နှစ်အတွင်းဒေါ်လရေးလက်နက်ကိုင်းတွေပြည်သူတွေကိုချိမ့်ချောက်နေတာဒီလေရင်နေနဲ့ပဲအဲ့လိုပဲမေးအောင်လည်းကိုလည်းတန်ပြန်ပြီးတော့ဘုန်းဘုန်းတို့ဒေါ်လရေးအင်အားစုတွေကချိမ့်ချောက်နိုင်တာအောင်ဝဲတွေအများကြီးရနေတာဒီဒရုန်းကြောက်ပဲဖြစ်တယ်ပေါ့နော်ဒရုန်းကအင်မတန်မှထိရောက်တယ်ပေါ့နော်ဒါကြောင့်တစ်တုံညာနှစ်ကုန်စစ်စင်ရေးကပေးတဲ့သင်ကန်းစာကဘာလဲဆိုရင်တခြားလက်နက်တွေမရှိနေပါစေဒရုန်းရှိရင်ကိုစခန်းတစ်ခုတင်ဖို့မြို့တစ်မြို့တင်ဖို့အတွက်အင်မတန်မှပြည်စုံတဲ့လက်နက်လူဘုံလူပြောလို့ရတယ်တခြားဘာလက်နက်မှမရှိနေပါစေဒရုန်းရှိရင်ကိုစခန်းတစ်ခုတင်ဖို့မြို့တစ်မြို့တင်ဖို့အတွက်ဒါလုံလောက်တဲ့လက်နက်ပေါ့နော်လုံလောက်တဲ့လက်နက်ပေါ့ဒါဒရုန်းကတော်တော်လေးရေးပါအခုလည်းပဲကံကောဟာကလမ်းပေါ်မှာရှိတဲ့စခွေး80ခန့်ရှိတဲ့စခန်းကိုချင်းတော်လိုင်းလက်နက်ကိုင်ကဒရုန်းနဲ့တိုက်ခိုက်သိမ်းပိုက်တာနိုင်ပိုင်းလေးအတွင်းမှာပဲသိမ်းပိုက်နိုင်ခဲ့တဲ့ဘိုးကြီးတကောင်ကိုလည်းပဲအရှင်လက်လက်ဖမ်းမိတယ်ကဲစဉ်းစားကြည့်တာဘလောက်အောင်မြင်လဲဆိုတာဘိုးကြီးတကောင်ကိုရှင်းလက်လက်ဖမ်းပြီအဲ့တော့အခုဘုံဘုံပြောပြခဲ့တာဒီဒါရှမ်းပြည်နယ်မြောက်ပိုင်းနှစ်ပေါင်း64နှစ်စစ်ကြုံဘဝရောက်ခဲ့တဲ့တောင်ဘောင်ကြီးရဲ့အတန်းနှုံဖြစ်တဲ့နတ်ဆန်မြို့ကိုကြီးကြီးကျယ်ကျယ်ခက်ခန္ဓာနာကိုပြန်လည်သိမ်းပါရရှိခဲ့တယ်နောက်ကရားလို့ခေါ်တဲ့ကရင်နီပြည်နယ်မှာမြို့နယ်ခုနှစ်ခုရှိတယ်၄ခုကိုတော့ကရင်နီတော်လိုင်းအင်အားစုတွေကထိန်းချုပ်ထားနိုင်ခဲ့ပြီး၃ခုပဲကျန်ပါတော့တယ်အဲ့ဒီ၃ခုပါလည်းပဲတကယ့်အပြင်းအထန်ကိုတိုက်ပွဲတွေဖြစ်နေတယ်ဟိုလိုချင်းပြည်နယ်စကိုင်းတိုင်းဒေသထီးလင်းတို့ပါလည်းပဲအောင်မြင်မှုတွေများစွာရရှိနေတယ်ဒါဒီကနေ့ဖုံးပြည်သူလူထုကိုပြောပြတဲ့တည်ရမယ်ဖြစ်တယ်ပေါ့နော်နောက်တစ်ခုနဲ့ပတ်သက်ပြီးတော့ဟိုနိုင်ငံတကာနဲ့ပတ်သက်တဲ့တည်ပေါ့နော်အခုဆိုကဘာကြီးမှာတတိယကဘာစီကြီးစနေပြီတတိယကဘာစီကြီးကစကိုစနေပြီဖြစ်တယ်ပေါ့နော်ကဘာမှာအင်အားကြီးလက်နက်ကိုင်ဖြစ်တဲ့ဟိုရုရှားနဲ့ယူကရိန်းစစ်ဖြစ်ကြတယ်ဘုံလိုပြည်သူတွေအကုန်လုံးသိပြီးသားယူကရိန်းဘက်ကတကဘာလုံးနီးပါးအမေရိကန်နဲ့မဟာမိတ်တွေပါကြတယ်သူတို့ရုရှားယူကရိန်းစစ်ပွဲကြီးကတစ်နှစ်ကြာကြာသွားခဲ့ပြီးရုရှားစစ်သား3,100ကျော်သေဆုံးခဲ့တယ်ဒါပေမဲ့အခုချိန်ကြီးရုရှားကဘာမှမဖြစ်သေးဘူးဒါပေမဲ့ယူကရိန်းကအခုလက်နက်ခဲရဲ့မီးကြောက်တွေတော်တော်လေးကိုလိုအပ်လာတယ်အရင်တော့ကကမ္ဘာကြီးတစ်ခုလုံးကသူ့ကိုထောက်ပံ့ကြတယ်နီးဟောကန့်ဆိုးကျင်တော့တကယ်ကမ္ဘာရန်သူဖြစ်တဲ့အစ္စရေးနဲ့ပါလက်စတိုင်းအစ္စရေးနဲ့ဟာမတ်တွေစစ်ထဖြစ်တယ်ခါတိုင်းလည်းပဲအစ္စရေးနဲ့ပါလက်စတိုင်းညီမကြမကြစစ်ထဖြစ်တယ်အလုံးစုံကြတပတ်နှစ်ပတ်ပဲတပတ်နှစ်ပတ်ဆိုရင်ဒါအစ္စရေးနဲ့ဟာမတ်တွေအစ္စရေးနဲ့ပါလက်စတိုင်းညီပြီးသွားပြီဒီကနေ့ထူးကြတော့အဲ့လိုမဟုတ်ဘူးအစ္စရေးနဲ့ပါလက်စတိုင်းအစ္စရေးနဲ့ဟာမတ်တွေရဲ့တိုက်ခိုက်မှုပါဟုတ်တော့အခုလားနဲ့ချီကြာလာခဲ့ပြီလားနဲ့ချီကြာလာခဲ့ပြီအစ္စရေးဘက်ကလည်းပဲအမေရိကန်နဲ့နောက်အစုတွေလက်နက်ခဲမီးကြောက်တွေထောက်ပတ်သလိုပါလက်စတိုင်းတို့ဟာမတ်တို့ဘက်ကလည်းပဲအာရဗ်နိုင်ငံတွေဟောအမေရိကန်တို့နဲ့ဆန့်ကျင်ဘက်နိုင်ငံတွေက
ါလက်စတိုင်းကိုထောက်ပံ့ကြတယ်။အဲ့တော့နှစ်နိုင်ငံစစ်ဖြစ်တယ်လို့ဓာပြောတာ။တကယ်တမ်းကျတော့နှစ်နိုင်ငံမကမှာမကရုရှားနဲ့ယူကရိန်းစစ်ဖြစ်တယ်ဆိုနှစ်နိုင်ငံနဲ့စစ်ဖြစ်တာမဟုတ်ဘူး။သူတို့မဟာမိတ်အုပ်စုတွေပါအနောက်မှာပါနေကြတယ်။အဲ့တော့ဒါတတိယကမ္ဘာစစ်ကြီးပဲလေ။မဟာမိတ်အုပ်စုတွေပါနေကြတယ်။အိစင်းနဲ့ပါလက်စတိုင်းစစ်ဖြစ်တယ်။ခါတိုင်းဆိုတပတ်လောက်ကြာရင်သူတို့စစ်ပွဲကပြီးသွားတယ်။အခုတော့လားတဲ့ချီကြာလာခဲ့ပြီဆိုတော့ဘာကြောင့်အဲ့လိုလားတဲ့ချီကြာတာလဲ။နှစ်နိုင်ငံနဲ့စစ်ဖြစ်တာမဟုတ်သူတို့ရဲ့အနောက်မှာထောက်ခံတဲ့မဟာမိတ်နိုင်ငံတွေကပါလာတယ်အဲ့တော့လက်နက်ခရယံကြီးကြောက်တွေထောက်ပံ့တော့စစ်ပွဲတွေကအကြာကြီးဖြစ်လာတယ်အခုဆိုအစ္စရေးနဲ့ပါလက်စတိုင်းစစ်ပွဲကလည်းအကြာကြီးပဲယူကရိန်းနဲ့ရုရှားစစ်ပွဲကလည်းအကြာကြီးပဲအခုဘာဖြစ်လာလဲဆိုတော့ယူကရိန်းကအစ္စရေးကိုအမေရိကန်တို့ကတွားပြီးထောက်ပံ့တော့ယူကရိန်းကိုထောက်ပံ့နေတဲ့လက်နက်ခဲယံမိကြောက်တွေကအပြည့်အဝမရတော့အရင်တော့ကယူကရိန်းကိုအမေရိကန်ကလက်နက်ခဲယံမိကြောက်အကုန်လုံးထောက်ပံ့တယ်လို့ဟောအစ္စရေးလည်းပေါ်လာရောအစ္စရေးကိုတွားထောက်ပံ့ရတော့နှစ်နိုင်ငံကိုမျှပြီးထောက်ပံ့ပေးနေရတယ်လို့ဖြစ်နေအဲ့တော့ယူကရိန်းကအခြေအနေမကောင်းတော့ဖြစ်လာယူကရိန်းကအချင်းချင်းမကောင်းတော့ဖြစ်လာတယ်။အခုယူကရိန်းကအခုဘာဖြစ်လာလဲဆိုရင်သူ့ကိုလက်နက်ထောက်ပံ့ပေးနေတဲ့အနောက်နိုင်ငံတွေကလက်နက်ထောက်ပံ့နေစက်ပြီးမပေးတော့ဘူးဆိုရင်ယူကရိန်းကစစ်ဆုံးတော့မယ့်အနေအထားကိုဖြစ်လာတယ်။စဉ်းစားကြည့်နော်။သူ့ကိုလက်နက်ခရယာမီကြောက်တွေထောက်ပံ့ပေးနေတဲ့အနောက်နိုင်ငံတွေကသူ့ကိုစက်ပြီးအဲ့လက်နက်ခရယာမီကြောက်တွေမထောက်ပံ့ပေးတော့ဘူးဆိုရင်ယူကရိန်းကစက်တငန်ငန်ကြီးနဲ့စစ်ရှုံးတော့မဲ့အနေထားဖြစ်လာတယ်။ဟော။အစ္စရေးနဲ့ပါလက်စတိုင်းကလည်းပဲအခုအကြီးကြီးဖြစ်နေတယ်ပေါ့နော်။ဒါကြောင့်ဒါတတိယကမ္ဘာစစ်ကြီးရဲ့မီးပေါ့ဗျာ။ဒါတော့ကမြောက်ကိုရီးယားတို့တရုတ်တို့မပါလာသေးဘူး။တရုတ်ကလည်းထိုင်ဝမ်ကိုချမယ်တကယ်ကြီးအခုတရုတ်ကလည်းပဲထိုင်ဝမ်ကိုထချမယ်။မြောက်ကိုရီးယားကလည်းတောင်ကိုရီးယားကိုထချမယ်ဆိုရင်အမေရိကန်ပြာရာတွေခတ်ကုန်လိုက်ပြီ။အခုတော့မှကြည့်လေ။ယူကရိန်းကိုထောက်ပံ့နေတဲ့လက်နက်ခဲမီကြောင့်သူအပြည့်အဝမထောက်ခံနိုင်မထောက်ပံ့နိုင်တော့ဘူး။အစ္စရေးကိုပါသွားပြီးထောက်ပံ့နေရတယ်။အဲ့တော့အစ္စရေးကိုလည်းလက်နက်တွေထောက်ပံ့ရတဲ့ယူကရိန်းကိုလည်းလက်နက်တွေထောက်ပံ့ရတယ်တကတရုတ်ကထိုင်ဝမ်ကိုဝင်ဆော်ရင်ထိုင်ဝမ်ကိုလည်းအမေရိကန်ကလက်နက်ခဲယံမီကြောက်တွေကထောက်ပံ့ရအောင်တကမြောက်ကိုရီးယားကတောင်ကိုရီးယားကိုဝင်ဆော်ရင်ခတောင်ကိုရီးယားကိုအမေရိကန်ကလက်နက်ခဲယံမီကြောက်တွေထောက်ပံ့ရအဲ့တော့အမေရိကန်ကတနိုင်ငံနဲ့ဖြစ်နေတော့ကတော့လက်နက်ခဲယံမီကြောက်တွေထောက်ပံ့တာဟုတ်တယ်လို့လူနဲ့ဟောတနိုင်ငံဖြစ်လာတော့အားရရော့လာဟောလို့တိတိတသားကြီးကိုရော့လာတိတိတသားကြီးကိုရော့လာအဲ့တော့သုံးနိုင်ငံဖြစ်သွားမယ်လေးနိုင်ငံဖြစ်သွားမယ်ဆိုရင်အမေရိကန်လည်းမချောင်ဘူးမလွယ်ဘူးအဲ့တော့အဲ့ဒါကိုအခွင့်အရေးယူပြီးတော့တရုတ်ကလည်းပဲထိုင်ဝမ်ကိုချရင်ချနိုင်တယ်ရောကိုရီးယားကလည်းတောင်ကိုရီးယားကိုချရင်ချနိုင်အဲ့တော့တရုတ်တို့ကပါလာခဲ့မယ်မြောက်ကိုရီးယားတို့ကပါလာခဲ့မယ်ဆိုရင်ကျင်းတည်တယ်ဟုတ်လို့ဒါတတိယကမ္ဘာစစ်ကြီးဖြစ်ပြီလေအခုကဒါတတိယကမ္ဘာစစ်ကြီးရဲ့အစပဲပေါ့နော်အစ္စရေးတို့ပါလက်စတိုင်းတို့ယူကရိန်းတို့ရုရှားတို့တရုတ်တို့ထိုင်ဝမ်တို့မြောက်ကိုရီးယားတို့တောင်ကိုရီးယားတို့အဲ့လိုတွေကပါလာခဲ့ပြီဆိုတော့ဒါသွားပြီတတိယကမ္ဘာစစ်ကြီးကဖြစ်ပြီပေါ့နော်ဒါကဘုံဘုံကဘူသူရအနေနဲ့ကဘာကြီးမှာဖြစ်ပြနေတဲ့စစ်ပွဲတွေရဲ့အကြောင်းကိုမပြောမဖြစ်ပြောပြရတာပေါ့နော်အဓိကဒီကနေ့ဘုံဘုံပြောပြပေးချင်တာကနတ်ဆန်ရဲ့အောင်မြင်မှုကြီးနတ်ဆန်ရဲ့အောင်မြင်မှုကြီးဟာအခုတအောင်ပလောင်လူမျိုးတွေဘလောက်များဒီကနေ့ပျော်နေလိုက်မလဲဘလောက်တောင်သူတို့ဂုံနေလိုက်ဘလောက်တောင်သူတို့အောင်ပွဲခံနေကြလိုက်မလဲ
တို့မျိုးကြီးကိုတို့ပြန်ရတယ်တို့မျိုးကြီးကိုတို့လက်လို့ဆုံးချုံခဲ့ရတာနှစ်ပေါင်း64နှစ်နှစ်ပေါင်း64နှစ်ကြာမှတို့မျိုးကြီးကိုတို့ပြန်ရခဲ့တယ်တို့မျိုးကြီးကိုတို့ပြန်ပြီးပိုင်ဆိုင်ခွင့်ရခဲ့တယ်တို့မျိုးကြီးကိုတို့ပြန်ပြီးအုပ်ချုပ်ခွင့်ရခဲ့တယ်ဘလောက်ဝမ်းသာစရာကောင်းလဲလောက်ကိုင်းလေထိုးနေတဲ့ကောင်ပဲမကြခင်ကိုကန့်နေကလောက်ကိုင်းမျိုးကိုဒါတိတ်ပိုက်နိုင်တော့ပဲဘောနော်အဲ့ကကြရင်ကိုကန့်လူမျိုးတွေလည်းပဲဟိုလို2009ခုနှစ်တည်းကဒီကိုကန့်မျိုးကြီးကိုလက်လွတ်ဆုံးရှုံးပေးလိုက်ရတယ်ဒီကိုကန့်မျိုးကြီးကိုစစ်အာဏာရှင်အကြမ်းဖက်တွေကပဲတိတ်ပိုက်သွားတယ်ဒါ2009ခုနှစ်ကဘောနော်အခုကိုကန့်လူမျိုးတွေကမကြမီအချိန်မှာသူတို့ရဲ့မျိုးလောက်ကန်ကိုသူတို့ပြန်ရမယ်ဆိုရင်သူတို့ဘလောက်တော့ပျော်နေလိုက်မလဲပေါ့နော်အဲ့တော့ကိုကန်လူမျိုးတွေကလည်းမကြခင်သူတို့မျိုးကိုသူတို့ပိုင်တော့မယ်တောင်းမတော်လူမျိုးတွေကလည်းအခုသူတို့ရဲ့မျိုးကို2064နှစ်ကြာမှပြန်ပြီးပိုင်ဆိုင်ခွင့်ရတယ်ကချင်နေရာလည်းပဲသူတို့ရဲ့မျိုးသူတို့ရဲ့ပြည်နယ်တွေကိုမကြခင်ပိုင်ဆိုင်ခွင့်ရတော့မယ်ရခိုင်တွေကလည်းပဲသူတို့ရဲ့ပြည်သူတို့ရဲ့မြို့ကိုမကြခင်ပိုင်ဆိုင်ခွင့်ရတော့မယ်။ကယားလို့ခေါ်တဲ့ကရင်ညီလူမျိုးတွေကလည်းပဲမကြခင်သူတို့ပြည်နယ်သူတို့မြို့တွေကိုပိုင်ဆိုင်ခွင့်ရတော့မယ်။ချင်းလူမျိုးတွေကလည်းမကြခင်သူတို့မြို့သူတို့ပြည်နယ်ကိုပိုင်ဆိုင်ခွင့်ရတော့မယ်။ဘသူတွေကြံနေလဲဆိုတော့ဘုန်းတို့ကရင်ပြည်နယ်နဲ့ဗမာတွေအများဆုံးနေထိုင်တဲ့ဒီတိုင်းဒေသကြီးတွေကြံနေတာပေါ့နော်။ဒါကလည်းပဲဖို့တို့မကြခင်တိုင်းရင်းသားတွေနဲ့အတူတူတိုင်းရင်းသားလက်နက်ကိုင်တွေနဲ့အတူတူဒီတိုင်းဒေသကြီးလို့ခေါ်တဲ့ဗမာပြည်နယ်တွေကိုလည်းပဲရရှိသွားမှာပါလို့ဒါဖို့တို့ယုံကြည်တယ်ပေါ့နော်ယုံကြည်ပါတယ်ဖို့တို့ຫນွေဦးတော်လင်းကြီးဟာပြည်ကဒီဆက်ဆက်ဖြစ်လာတဲ့အချိန်မှာထင်မှတ်မထားတဲ့စီလုံးညီညွတ်မှုတွေတပ်ပေါင်းစုမာမိတ်အင်အားစုတွေဟောထင်မှတ်မထားတဲ့ကောင်းငင်ပေါ်မှာအစ်ရာနဲ့ချီပြီးပြန်တက်ပြီးတော့မိုးရွာသလိုရွာချနိုင်တဲ့ဒရုံတက်တယ်အဲ့လိုစနစ်တကျနဲ့ပေါ်ပေါက်လာတာနေဦးတော်လည်းရေးကြီးရဲ့တံပိုးမဖြတ်နိုင်တဲ့အင်အားတွေပဲဖြစ်တယ်ဒါကြောင့်လည်းပဲဘဘုံတို့တတော်ရနှစ်ကုန်စစ်စစ်ရေးကြီးပေါ်လာပြီးရပ်ပေါင်း50အတွင်းမှာပဲရခိုင်ပြည်နယ်နဲ့ချက်ပြည်နယ်မြောက်နှစ်ခုထဲမှာကိုစခန်းပေါင်း450နီးပါးတိမ့်ပါရရှိခဲ့တယ်။ကြံတဲ့နေရာတွေမပါသေးဘူး။ရခိုင်ပြည်နယ်နဲ့ချက်ပြည်နယ်မြောက်ပိုင်းနှစ်ခုထဲနဲ့ကိုစခန်းပေါင်း450နီးပါးမြို့ပေါင်း10မြို့နီးပါးလက်နက်ခဲမီးကြောက်ဆိုတာမပြောနဲ့မပြောနဲ့ဘလို့မှအရေးတွက်လို့မရဘူး။အဲဒီလောက်ထိကိုအောင်မြင်မှုတွေအများကြီးရရှိခဲ့တယ်။ဒါကြောင့်တက်တုံညာနှစ်ကုန်စစ်စင်ရေးကနေစပြီးတော့မြောက်ပိုင်းမှာမိတ်တွေကနေစပြီးတော့တိုင်းရင်းသားလက်နက်ကိုင်တွေကသူတို့မျိုးကိုသူတို့ပိုင်နေကြပြီ။ကိုကလူမျိုးတွေကလည်းပဲသူတို့မျိုးဖြစ်တဲ့လောက်ကိုင်မျိုးကိုသူတို့ပိုင်ကြတော့မယ်။တောင်းဘလောင်လူမျိုးတွေကလည်းသူတို့မျိုးဖြစ်တဲ့နတ်ဆန်မျိုးကြီးကိုပိုင်ဆိုင်သွားပြီပေါ့နော်။တခြားတိုင်းရင်းသားလက်နက်ကိုင်တွေနဲ့ဘုံတို့ဗမာပြည်နယ်မှာရှိတဲ့တော်လိုင်းလက်နက်ကန်တွေကလည်းပဲမကြခင်သူတို့မျိုးကိုသူတို့ပိုင်တော့မယ်ဆိုတော့ဘုံဘုံယုံကြည်တယ်ပေါ့နော်ဒါကြောင့်ဘုံဘုံနဲ့လူလူပြည်သူလူထုကလည်းဒီဘုံမှာအများကြီးယုံကြည်နိုင်မယ်လို့ဘုံဘုံမျှော်လင့်တယ်ပေါ့နော်ယုံကြည်ကြနိုင်မယ်လို့မျှော်လင့်တယ်ဘုံဘုံကတော့ဒီ2023မှာဘုံ2023ကုန်ဖို့အတွက်တော်လိုင်း3နှစ်ပြည့်ဖို့အတွက်ဘုံတို့တလကျော်လူသေးတယ်နော်ဒီဇင်ဘာလကုန်သွားရင်တော့မှဟိုဘက်ကဇန်နဝါရီလတစ်လကြံသေးတယ်เนาะဇန်နဝါရီလတစ်လကြံတော်လည်း3နှစ်ပြည့်ဖို့အတွက်တစ်လကျော်လူသေးတယ်အဲ့တော့တော်လည်း3နှစ်ပြည့်မှာကိုဘုန်းဘုတို့ကိုမျိုးကိုသိမ့်ပြီးကိုမျိုးကိုကိုပိုင်ပြီးတော့တတော်များများကနေရအနှက်အပြားကထိဆက်သွားလိုက်မယ်လို့ဘုံဘုံယုံကြည်တယ်။တော့နေရာတော်တော်များများကိုထိဆက်သိမ့်မိသွားလိုက်မယ်လို့ဘုံဘုံယုံကြည်တယ်။ဒါတော်လည်း3နှစ်အတွင်းမှာပေါ့နော်။
ကဲလို့တော်လန်ရေးရအခက်မဲ့တဲ့လို့2024တဲ့ရောက်သွားခြင်းတော့မှာ၄နှစ်ထဲကိုပေါ့တော့2024မဟုတ်ဘူး၄နှစ်ထဲကိုရောက်သွားခြင်းတော့မှာဘာလို့ကုန်တော့ဖြစ်နေပြီစခန်းအားလုံးမြို့အားလုံးဟာကုန်တော့ဖြစ်နေပြီကုန်ကန်ကြီးကုန်ကန်ကြီးပါလောက်ဖြစ်နေမယ်ပေါ့နော်ဒါဘုံတို့တွက်ချက်ထားတဲ့ဟိုတွက်ချက်ယူဆမှုတွေပေါ့နော်တကယ်လည်းအဲ့ဒီလိုပဲဖြစ်လာနိုင်တယ်ဆိုတော့ဘုံဘုံယုံကြည်တယ်ဆိုတော့ဘုံဘုံပြောပြရင်ဘုံလိုက်ကိုဆုံးသက်လိုက်ပါတယ်အားလုံးပြီးစုပြီးသားပေါ့လို့ချမ်းသာချမ်းသာကြပါစေဗျာ